ခုတင်ဆက်ပေးမယ့်သတင်းကတော့ကမ်ဘလူးမြို့နယ်ထန်းကုန်းကြီးရွာမှာဒေသခံရဲတပ်ဖွဲ့ဝင်များနဲ့လုံခြုံရေးဆောင်ရွက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အောက်တိုဘာလ24ရက်နေ့ညနေပိုင်းကရွှေဘိုခရိုင်ကမ်ဘလူးမြို့နယ်ထန်းကုန်းကြီးရွာကအမျိုးသမီးငယ်တူကိုသားမယားအဖြစ်ပြုကျင့်ဖို့ကြံစည်မှုကနေဖြစ်ပေါ်ခဲ့တဲ့အကြမ်းဖက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်လက်ရှိမှာတော့ဒေသခံရဲတပ်ဖွဲ့ဝင်တွေနဲ့လုံခြုံရေးဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ဖြစ်စဉ်ဖြစ်ပွားခဲ့တဲ့အောက်တိုဘာလ25ရက်နေ့မှာလုံခြုံရေးကိုဒေသခံရဲတပ်ဖွဲ့ဝင်တွေအပြင်တပ်မတော်ကပါလာရောက်ဆောင်ရွက်ခဲ့ပါတယ်။အခုအခါဒေသအတွင်းပြန်လည်တည်ငြိမ်လျက်ရှိတာကြောင့်တပ်မတော်ကပြန်လည်ထွက်ခွာသွားပြီးဒေသခံရဲတပ်ဖွဲ့ကသာလုံခြုံရေးကိုတာဝန်ယူဆောင်ရွက်နေတာလည်းဖြစ်ပါတယ်။လက်တလောအခြေအနေနဲ့ပတ်သက်ပြီး11 WDB ကဖြစ်စဉ်ဖြစ်ပေါ်ရာနေရာမှာသတင်းရယူလျက်ရှိတဲ့11သတင်းထောက်ကိုအခုလိုမျိုးမေးမြန်းထားပါဗျ။လက်ရှိအခြေအနေတော့ကိုသူတပ်မတော်ပထမသူတို့ခေါ်မယ်လို့ပြောရတယ်။အခုတော့ဆိုတော့တရားမှမရှိတော့ဘူးလေ။လုံခြုံရေးကအဲ့ဒီမှာဒီနေရင်းကရဲတပ်ဖွဲ့ရင်80လောက်ရွာဝင်ဖြတ်တယ်မှာလုံခြုံရေးလုပ်နေတယ်။အဲနောက်ပြီးတော့ဒီအရင်ပထမဖြစ်တဲ့နေ့ကရဲမှုတွေရိုးနေရိုးခရိုင်တွေရဲ့ရဲမှုတွေအကုန်လာတယ်ဗောခုလောဆယ်တော့အကုန်ပြန်လွတ်ပြီးသွားတယ်ဖြစ်တဲ့ပထမနေ့ဟို24ရက်မှာစပြတယ်25ရက်နေ့မှာသူတို့အကုန်ပြန်လွတ်လိုက်တယ်လို့ပြောတယ်ဟိုတက်ကောကျဲရောဗော200လောက်ရှိတဲ့နေရာနေတောက်လျှောက်ဟို80လောက်ပဲပြန်ဆက်ပြီးတော့စပ်ပြီးလုပ်နေတယ်ပြီးကြတော့သူတို့စီးရင်ပေါက်တာကအင်ဂျင်52လုံးပြီးလောင်သွားတယ်တဲ့နောက်ဒေါက်ဆယ်ဦးကြီးက318ဦးရှိမယ်ကိုဒေါက်ဆယ်အဲ့ဒေါက်ဆယ်တော့သူတို့ RV ကျောင်းထဲမှာထားထားတယ်ရှင်နေရတော့အခုလောဆယ်တော့ဟိုငိန်တယ်လို့ပြောမှာပုံမှန်ပဲပုံမှန်ပဲဒီဒုက္ခတွေတွေပဲရှိတယ်တန်တဲ့သူတွေကတော့ပုံမှန်သွားလာနေကြတယ်။ဟုတ်တယ်ပြန်ထုတ်တိုင်းပေါ့တက်ကသူကပထမကိုကြောက်ကိုကြောက်မလာလို့ဒေသခံကပြောတယ်ကျွန်တော်တို့ဒီတက်ကလူပြောတော့ဟိုယာစီတယောက်ပြောတော့သူကအဲတန်ရင်2ခုကနေပြီးတော့ပထမပြောတော့သူတန်ရင်5ရက်နေဆွဲထုတ်ပြီးတော့တန်ရင်တင်းစားဒီမှာထားမယ်လို့ပြောတယ်အဲ့ဒါလည်းဖုန်းနဲ့ပဲသူတို့လာမယ်လို့ပြောတယ်ဂျီယိုမရောက်နိုင်ဘူးလို့ပြောတယ်ပြန်လွှတ်လိုက်တယ်ရဲတန်ရင်တွေကလုံလင်းနေရတယ်ပထမကြောက်လာတယ်120လောက်ဒါပေမဲ့တော့ဆက်ဝယ်ပြန်လွှတ်လိုက်တယ်တရားရဲတန်ရင်လုံလင်းနေပြန်သွားတယ်အခုကတော့ဒီငယ်တော့လည်းအတွင်းမှာပဲရှိတဲ့ဟိုရဲရင်နယ်ပဲလုံချုံကြီးဆောင်ရနေရအောင်လောလောဆယ်တော့ကိုမန်လေးကဒီလူမှုကွန်ရက်အဖွဲ့တစ်ဖွဲ့လာမယ်လို့ပြောလောလောဆယ်တော့ဘသူမှဒီကွန်ရက်အဖွဲ့မလာသေးဘူးပေါ့အကြမ်းဖက်မှုဖြစ်စဉ်ကြောင့်အင်ဂျင်90ခန်းမီးရှို့ဖျက်ဆီးခံရပြီးဆုံးရှုံးမှုပမာဏမှာ7,000ချီရှိခဲ့ပါတယ်ဒါအပြင်ဒုက္ခသည်300ကျော်ရှိပြီးစားသောက်မှုကိုကြေးရွာမှာတာဝန်ယူဆောင်ရွက်ပေးထားပါတယ်။လက်ရှိမှာတော့နယ်မြေခြေနေပြန်လည်တည်ငြိမ်လျက်ရှိပြီးဖြစ်စဉ်မှာပြည်မှုကျွလွတ်သူတို့နဲ့မီးရှို့ဖျက်ဆီးသူလို့ယူဆရသူ၁၁ဦးကိုဖမ်းဆီးထိန်းသိမ်းစစ်ဆေးလျက်ရှိတယ်လို့နိုင်ငံပိုင်သတင်းစာမှာဖော်ပြထားတဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ဒီလိုဖမ်းဆီးထိန်းသိမ်းထားသူတွေကိုတရားဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါအပြင်လာမယ့်ရက်ပိုင်းအတွင်းကမ်ဘလူးမဲဆန္ဒနဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်နဲ့အခြားဘာသာဝင်ခေါင်းဆောင်တွေပူးပေါင်းပြီးအဆိုပါနေရာမှာဘာသာပေါင်းစုံညီညွတ်ရေးဆွေးနွေးပွဲပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။